အားလုံးပဲမင်္ဂလာပါကျွန်တော် YouTube channel အားလုံးပြန်လဲကြိုဆိုလိုက်ပါတယ်မင်္ဂလာပါခေါင်းကြီးပေါ့တို့အာဟာဗီဒီယိုလေးမဆိုင်ရင် intro သွားကြည့်မယ် okay ready to go မင်္ဂလာပါကျွန်တော်ဒီထိုင်ပြန်ကြိုဆိုလိုက်ပါတယ်အခုဟာဒီဘရိုတောင်းဆိုတာရယ်ကျွန်တော်မှာပြတ်ထားမယ်เนาะအဲဗီဒီယိုတောင်းဆိုတာတဲ့အဲဘရိုကတောင်းသားဟာနားမလည်ဘူးပြောရယ်အဲကျွန်တော်ရှင်းပြတော့ဖြစ်ပါတယ်အဲဒီမှာပြတ်ခဏလေးဟောဒီမှာကျောင်းသားဆရာရုံးဖွင့်ပါပြီဆိုရယ်အဲဒီဝင်ကြည့်မယ်ဖြစ်โอเคตัวไอ้หมูท้ายหลุบออกมาเลยตู้อ่ะท้ายหลุบไปออกมาเอ้าแล้วบรูตะชาตัวนี้น้ําไม่ได้อ่ะสิเอ้าแล้วโหกาอูอ่ะดิแม่มาซอยยอมมั้ยไอ้ตัดจิมั้ยเอ้าโหกาอ่ะบะเลยตะนั้นโหกาอ่ะลาดิแอดีซิแอมาดีเอ้าคันหยองสิ่งนี้อ่ะไม่ต้องแล้วไม่ต้องอ่ะดิสิเยအဲ့စိန်လေးအဲ့စိန်လေးကြံခဲ့ရင်ဘရိုမှာကြံခဲ့ရင်အဲ့စိန်လေးသုံးလို့ရတယ်အဲ့ရောက်ပြောတာသူကအဲ့ပြောတာခုကဘရိုကအဲ့မနော်အမနေဟိုကောက်ကကျွန်တော်ကဒီအီဘုံရှိရပြကြရအဲ့အီမောက်ကလည်းအဲ့အီဗန်ရပြအဲ့မရတဲ့ဒီလိုဓာတ်တွေရရှိဘရိုတို့ဟိုကောက်ကတွေ့မှာပါအီဗန်ကလာအဲ့ဒီစိန်ကိုတော့ကအဲ့စိန်ကိုတော့ဒီမှာဒီကျွန်တော်စိန်ရတော့အပြအဲ့စိန်ချဲလို့စိန်ချဲရပါစိတ်တဲ့ပြောရင်ကအီဗန်လာတဲ့စိန်အဲခင်းရောက်စိန်990နဲ့ဝယ်ရတယ်။အားကြတော့ခင်းရောက်စိန်ကြီးကျွတ်တီးတဲ့ဝယ်ရတယ်။ဒါကြတော့ဟာဗလေအာခင်းရောက်စိန်လေးပဲဝယ်ရတယ်မှာ။မှာဒါကြတော့ခင်းရောက်စိန်လေးပဲစက်ကောင်လေးခင်းရောက်စိန်လေးပဲ။အိုးအဲဒီပြေတာနေတာရတယ်။ဒါကြကြောင်းတော့နဲ့အန်ချန်တွေ့လား။ဒီရမိုက်တယ်အော်ကျွန်တော်နောက်ကပြန်ထွက်ကြည့်မယ်အဲပြန်ဝင်မယ်ရှုပ်ရခက်ဒါဘရိုတခြားနားမလည်လို့ရှိကောင်းရှိနေမယ်အဲတခြားမဟုတ်ဟာဟောထွက်ထွက်သွားမယ်မနော်ဒီဟာလေးကိုကျွန်တော်ထင်ရတော့အဲအဲ့လေဒီမျိုးလှုပ်ပြီးဟောထွက်ဆိုတာကျွန်တော်ထင်ကတော့ဒီဟာလေးကိုမြောက်ပါဘူးဒီအဲ့ဒီအစိမ်းအောင်ကျွန်တော်ပြတ်တယ်နော်ပြတ်တယ်ဟိုင်းအဲ့ပြတော့ဟောဒီမှာဒီဟာလေးအဲ့ဟာလေးကိုအဲ့ရလေးကိုမျိုးအစိမ်းရလေးအဲ့အစိမ်းရလေးကိုတန်ငယ်ချင်းနေအရင်ကကျွန်တော်ဆော့အရင်ကဆော့ခဲ့တဲ့အကောင့်တွေကိုပြန်ပြီး share လိုက်ဆိုရလိမ့်မယ်ဗျာအရင်ကဝင်သေးတဲ့ရ30ဝင်သေးတဲ့အကောင့်ဆိုရင်ဒီလိုပုံမှာမဟုတ်ဘူးအဲ့ကြရင်ဟိုဒီဟာလေးနေပြီးတော့အဲ့ရလေးကိုရိုက်ပြီးလဲဟိုဒီမှာဒီနားလေးကဟိုတန်ငယ်ချင်းမှာအဲ့လိုမျိုးရှိကျွန်တော်ကတော့မရှိရ30တန်ငယ်ချင်းဝင်ရ30ဝင်တဲ့တန်ငယ်ချင်းမရှိအကြံဟိုဒီမျိုးပါတန်ငယ်ချင်းတော့မပေါ့အခြားလူတွေဒီမှာပွားချင်းပေါ့လိမ့်မယ်အဲ့တော့ဒီနေ့ဗီဒီယိုကဒီလောက်ပါပဲဘရိုသိချင်တဲ့အကြောင်းအရာလေးမသိသေးတဲ့အကြောင်းအရာလေးရှိရင်ကောင်းမွန်မှရေးခဲ့ပါဒီ event လည်းလာတော့မယ်နော်ဒီ event လည်းဒီအင်းကြီးကတခြားဟိုအရာတွေမှာအလကားပေးရမဟုတ်တခြားဟိုအရာမှာစိန်ရတယ်ဒီထိုင်ရကြည့်မှာပဲလကားပြရပြန်တောင်းကြည့်တယ်။ဟောထားလိုက်မယ်။ဒါလေးဓာတ်ကြည့်မယ်။ဓာတ်ရကျွတ်စိန်ကြီးကိုဒီဓာတ်လေဘရိုယူကြ။ဒီဟာကျွတ်စိန်လိုက်။ဒါတော့ကျွန်တော်ထင်တော့노반반디뢰디뢰노반900နေကြတယ်ယူမမင်းနဲ့။အဲအဲ့လိုတိမိုက်တယ်။ကျွန်တော်ကြည့်ပြီဘရိုတော့ကြည့်ရသေးဦးရှင်နဲ့။ဒီဟာလေးတွေလေဟိုကောက်ကလေစိန်ထဲမှာရရဲ့ဟာလေးအဲအုတ်ထုပ်လေးရတော်တော်မိုက်တယ်အာကောင်းပါလေတာမိုက်တယ်အာဒီတော့မိုက်တယ်မလားဒီမှာဒီဟာလေးကဟိုကောက်ကစိန်ထဲမှာရတဲ့ဟာလေး
အဲ့တော့ဒီ view ကဒီလောက်ပါပဲအားလုံးပဲ bye bye